ျမရဲ့စိတ်ဓာတ်ရတွေကိုကျမလွယ်လွယ်နဲ့မေ့ပြစ်လိုက်ရမယ်ဟမ်ရှင်စိတ်မပူပါနဲ့ရှင်ရဲ့အိမ်ထောင်ဘက်အနေနဲ့ဝတ္တရားကျေစေရမယ်ဒီချိန်မှာမိမေတို့ကတမီးကိုဆိုင်နာဆိုင်နာမပိုင်တော့ဘာကြောင့်မဲဖြစ်ဖြစ်ဖူးစာပါတော့အိမ်တော်မဖြစ်ခဲ့ကြဘူးတုံးနဲ့တူနားလည်မှုဖြစ်နေလေးလေးစားစားနဲ့အိမ်တော်ကိုတိစောက်တော့ကြပါတမီးဘက်ကလည်းမရဝတ်ရချင်ပါလေတာဘက်ကလည်းတမီးလေးပုံမှာကိုစနီမရတယောက်လို့နှမလေးတယောက်လို့စောက်ချောက်သွားပါတူနဲ့တူတိခန့်ခွင့်လွှတ်မှုတွေနဲ့တစ္ဆာစီစီတတွဲတော့ကြပါလို့မျှဝေမှာချင်တယ်ရဲ့ကိုရလုံးလာတယ်အပြည့်စီလိုက်လာပြီအချေဆိုတာညောင်ပေါ်ပေါက်ခဲ့တော့ကိုခန့်နိုင်ရှိကိုကြိုးစားတော့ဘဝဆိုတာလည်းချစ်တိုင်းလည်းညညာတိုင်းလည်းချစ်တယ်မျက်မချစ်တဲ့ရင်ကမျက်ဘဝပြည့်အောင်အခုဆိုရင်ဉာဏ်နဲ့လက်ထပ်ပြီးတော့ဉာဏ်ပြောချင်ပါစေလို့လည်းဆုတောင်းပါတယ်ကိုရောရဲ့ချစ်တွေကတော့အလွမ်းဆက်ဆက်နေမှာပုံမြင်တဖို့လိုပဲကျင်ရပါစေတော့မြဲရဲ့ဒီနေ့ကြာခင်မှာဒီလိုမျိုးလေးခေါ်ခံရတော့မဲ့တက်ကုန်ပြီပါတယ်ဘူးရှိတာဒီကြာနေပြီဝမ်းသာလိုက်တဲ့ဆရာမရဲ့အဲ့ဒီလိုကျင်လာမိမိလေးလိုကျင်လာကျွန်တော်ကတော့လေတတားလေးပဲဖြစ်ဖြစ်မိမိလေးပဲဖြစ်ဖြစ်ကျွန်တော်တန်ဖိုးထားပါပါဆက်ပါဒီလိုပါပဲမိဘတိုင်းရဲ့စိတ်ကတော့လေရှင်တို့အတွက်ကျွန်မလည်းဝမ်းသာပါတယ်အပူဆောင်တဲ့အချိန်မှာတောင်းရမယ့်ဈေးတွေရေးပေးလိုက်မယ်နော်ချဲဈေးကိုပမာဏတောင်းရချင်းကိုလည်းပမာဏလာပြရင်အဓိကအရေးကြီးဆုံးကတော့ဝင်ဆောင်တဲ့အချိန်မှာဝင်ဆောင်မှုတွေကိုစိတ်ချမ်းသာအောင်ထားပြီးတော့အရေးကြီးဆုံးပဲစိတ်ချပါဆက်ပါဆိုဆိုအိတ်တော်ဒီနေအဲ့လိုအညောင်းတိုင်းနဲ့လုပ်လို့မလုပ်ပါနဲ့ဒေါက်တာမှားထားမှာလားအခုလိုကိုဝင်ရတဲ့အချိန်မှာဆိုဆိုအိတ်ရမယ်အနားယူရမယ်လို့မှားထားရပြီရှင်လေးစမနဲ့မျိုးလုံးချင်းဆုံးမှာမဟုတ်လားရှင်အိတ်ချင်အိတ်တော်နဲ့ကျမကမအိတ်ချင်သေးဘူးညချမ်းမကြီးချိခဲ့မှာဆိုလို့ပြောနေတော့ညညကျမရဲ့ကျမယူကျမတည်တိရတော့တိတာပေါ့မြဲရဲ့အခုကမြဲရဲ့ပိုက်ထဲမှာရင်သွေးလေးလွယ်ထားတယ်လေမြဲတစ်ခုဖြစ်ခင်ရင်သွေးလေးကိုထိခိုက်မှာဆိုးလို့ပါကိုရောရဲ့ရင်သွေးလေးကိုတော့ထိခိုက်မှာခံနိုင်မှာကိုရောရဲ့ရင်သွေးလေးကကိုရောရဲ့အနာကပ်ပဲမိသားစုဆိုတဲ့ဝါရတာတစ်ခုကလေဖေဖေမေမေနှစ်ယောက်တည်းရှိအောင်လည်းမပြည့်စုံဘူးညသားသားမိမိဆိုတာလေရှိမှာအမိသားစုဘဝဆိုတာပြည့်စုံတာကိုလိုနီယောရဲ့ဘဝတွေကိုရောက်လာမယ်လေသားသားမိမိလေးတွေရှင်သေးလေးတွေအတွက်ကိုကပုံဖော်ပြီးတော့စိတ်ကူးနေပြီးကြည်နူးနေတာမြင်သူတို့လေးလေကိုလိုဘဝတွေကိုရောက်လာမယ်ဆိုရင်ကိုလိုအခုနေနိုင်တာထက်ကိုပိုပြီးအဆင်ပြေတဲ့ဘဝကိုရောက်ကိုယ်လုံးတည်ကြိုးစားမှာနဲ့မြန်မာလေးကိုယ့်ရဲ့ရင်သွေးလေးစားလွှဲထားရပြီဆိုတာသိတော့ကိုယ်ကရမ်းပျော်နေရမြဲမြဲအောင်မပြောဘူးလားဘာလို့ပြောရမှာလဲဒါ
Xin tâm mình phản đi cái đạo bình hồn là. Xin biểu vô vệ ý chí bà. Chẳng mà biểu ra mà biểu ra. Xin nè mà bắt đầu. Bà lúc mà bắt đầu mà lại mẹ. Ở cuối chì mà. Bà bè phía là phía là. Mẹ nè cô nè à. Ê đù bù mẹ. Đù đù yên sáng mà lì. Cô lúc anh nông bà đi phía nè bì lì mẹ. ไอ้สกาวมาต้มมาเนี่ยฉันเนี่ยจะมาเนี่ยฉันรู้ใจรู้อยู่แค่ทำมันหมดอ่ะบ้าจังแล้วแท้แค่สุดอ่ะฉันตีต้มมาไอ้ลุงไม่เบี้ยวมาเนี่ยเมียเอ๋อะไรไม่ทำเลยมันเนาะไม่เบี้ยไหมเอาละทำไมใส่ใจอะไรทำไมลุงเนี่ยไม่เบี้ยอะไรอ่ะเมีย ฉันใส่มันปูบานเนี่ยฉันเห็นเองทำแบบนี้เนี่ยวันที่อาเจี๊ยสิอาเมย์จะเส้นยาวจ้าเดียวกูใส่เนี่ยเราไม่พอใจเนี่ยสนิทกันเดียวนี้เนี่ยฉันทำมันนี่บีเมย์ฉันเห็นเสียงตัวเลวเลยจะมาจริงจังมาเนี่ยไม่บีมาอ่ะทำไมเมย์จะมาเห็นใส่ใจเราหรอ ดูบ้างไปตาดุตาดุมันยังเนี่ยไอ้ลุงรูปยาเราจังเกิดแต่ไม่เลี้ยเสียงมันก็ไม่ผิดจังเกิดมาโอ้โหก็มันงูพันนี่ก็กูมีสัยมวยจะมาวันที่แต่ไม่รู้จะเข้ามาแขวบุรามาหูไอ้คนดูเยาว์มีชาตัวไม่รู้แต่ไม่รู้จะเอาเดินทางยังไงสุด มีเดียวสุดเอาไว้ในลอยมือแกได้ขนาดใหญ่กว่าเส้นน้ำเลยว่ะโอ้น้ำอะไรรูปย่อละงบบางกว่าแต่ไม่ได้เส้นก้อนผีจังเงี้ยมาสู้หรอกปะพี่เราเลยรู้ดีงานแต่ไม่อยู่ท่าแกไม่สู้ละแต่สิ่งที่เราทำมันหมดไปตัวเพื่อนที่เราเศร้าใจไม่ตัวชี้เลยตัวเช่นลุงลุงไม่อยากอยู่กันเลยตัวเขียนว่าชี้เลยตัวเดียวบ้าเส้นชาติชี้เลยไม่ฮะถ้าเราดับบอล เนี่ยดาราดาบอตาตาแต่ไม่รู้เป็นเพื่อนเสียชีวิตแต่ไม่รู้พี่เป็นสัตว์ใจสิจามีดาบแต่ไม่ทำมาเจ้าหน้าที่